သာသနာတော်နှစ် 2559 နှစ်ကောဇာတကရီ 1389 ခုနှစ်နတ်တော်လာပြီကျော်ဆယ်ရက် 2016 ခုနှစ်ဇန်နဝါရီလ5ရက်မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပေါင်းလေတိုက်မဟာအောင်မြေရွှေသားလျောင်းဓမ္မဗိမာန်တော်တွင်ဆင်းခြင်းပါပြုလို့အပ်သည်မမျိုးစေမိသားစုဤတတ္တမအခြေဓမ္မပူဇာဓမ္မသဘင်အခန္ဓာ၌မန္တလေးမြို့သူဓမ္မမဏိသောတတရဥအောင်နိုင်ဆွေသီရိသူဓမ္မတိန်ကြီးတော်မြင့်မြင့်နွယ်သာမောင်ဟိန်းသူမောင်ငိမ့်ခန့်ကျော်သီရိရွှေစင်စိန်ရွှေရတနာဆိုင်မိသားစုတို့ဤအမတဒါနဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်သောဗုဒ္ဓသမီးတော်များဤရှင်တွင်စကားအပိုင်း29တရားထေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ညရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရုဏောအတိဒုက္ခရာဏိခေရံကတောလောကဟိတယာနာထောနမောမာကရုဏိကန္တတတ္တာယောနာထောဝိနိယမြာစွာတတဝါဤချမ်းသာစိဘွားလူလာတောင်းတဂုံပေါင်းခါသည်ဖြင့်နာထမြည်ညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပေမိယံရေတွေ့တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ညင်းကြီးဟုကျက်သီထဘွယ်ငါသွဲအစုအလွန်ခဲရင်တော်မူတော်ကိုကရုဏတော်ဖရာဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လေးချင်းမျက်လုံးအသက်ဆုံးတရဲ့နှလုံးစိတ်ဝမ်းကိုရောဤပင်မှန်ခြင်းတို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါများယင်ဝေတာကဲ့သို့တဏှာချိခင်မကရုဏာရှင်ဖြစ်တော်မူသောတန်တနာတသဝိနည်းများစွာတတ္တဝါဤချမ်းသာစိပါလူလာတောင်းတခုံပေါင်းခါသည်ဖြင့်နာထာမြညာထိုရှင်တော်မြတ်ဖရာအားနမောယူသည်ပြောင်းပြော့မှန်ကိုလျော၏ကရောယူကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့သွေဖြစ်ပါစေတည်းဗုဒ္ဓသမီးတော်များဤရှင်တွင်စကားအပိုင်း29ဒီနေ့နန္ဒုတ်တရာထေရီမရဲ့နန္ဒဥတ်တရာထေရီမရဲ့ရှင်တွင်စကားကိုမှတ်သားနိုင်ချာဖြစ်အလုံးတတိပြုချာရမှာတော့ဘုန်းကြီးတို့ဘဝတွေဟာဘယ်ကာလဘယ်ကဘာကစခဲ့တယ်ဆိုတာမသိနိုင်ကြဘူးသို့သောမကနဲ့လမ်းကြောင်းပေါ်ကိုဘယ်ချိန်ကစလာတယ်လို့ဆိုတာကြတော့ပြန်ပြောနိုင်တဲ့အနေအထားမျိုးမြတ်စွာဘုရားနဲ့ကြုံတွေ့လို့ဟောပြောတာဒီသိချရအခုဒီနန္ဒုတ်တရာထေရီမရဲ့ဘဝအစ
ตันเนียเยอสสุรากูมาเปียวปะไหนนอแล้วเวตุหาโพธิ์ญาณสวรรค์เล็ดเด็ดออกขากาลมาดีเทริมะตะอุภิเนี่ยปรินิพพานสังเวนตวายะเลยสุราหูรอมัตตันติณฐานุตีจาเออตุบัวสัจจังโกสัตติมัตตันติไหนนาอะรอฉีนิตะคู่พอปะถาละนี่ฤดู โลกมาลัมมันบ่ยောက်ลาบุลัมมันสุติมานิพพานลั้นจ้องบ่ยောက်ลาบุสุเรคะจีมาเรกุตุกามุตะคูชีบ่ลัวเอริกุตุกามุสรวิวัตตะเนติตะโลขอเรกุตุตันเตยะโหเซงะกะลุกิงยานิพพานชันตังโกยีตันจ้องตะปิรอหลุเรอหลุမျိုးกะมาลาเนนิพพานลั้นจ้องบ่กูปุ๊ส่งไปไหนนาဖြစ်တယ် တဏှာတွင်မှာဒါလူချမ်းသာနာချမ်းသာဖြမချမ်းသာကိုတောင်းတပြီးတော့လှုပ်တဲ့ကုသိုလ်ကောင်းမှုတွေဟာတဏှာတွင်မှာဒါအကျိုးပေးနိုင်ပြီနိဗ္ဗာန်လမ်းကြောင်းမို့ရောက်ဖို့ပုတ္တင်ပေးနိုင်စွာရှိဘူးလို့ဒီလိုပြောတာဒါကြောင့်မို့သဗ္ဗေကျမ်းကမှာဝတ္တနေတိတကုသိုလ်ဝိဝတ္တနေတိတကုသိုလ်လို့ကုသိုလ်ကိုနှစ်မျိုးခွဲဟောထားဝတ္တနေတိတကုသိုလ်ဆိုတာ พยายามมาป่วยเนี่ยขากาลมาเลยตมุพยาเตียมนายะเนี่ยคิดขากาลมาเลยเว้ยก้าวญูชันตาကိုရလို့တဲ့စိတ်เนี่ยကုသိုလ်ကောင်းမှုတွေလောက်ကြတာဒီကနေ့ဘာသာကြားတွေပဲကြည့်ကဘာမှာဘုရားရဲ့အဆုံးအမကိုမရကြတဲ့တခြားဘာသာဝင်တွေလည်းရှိတယ်ဘုရားရဲ့အကြောင်းလုံးဝမသိတဲ့လူမျိုးတွေလည်းရှိတယ် သို့တော့သူတို့ဟာကုသိုလ်ကောင်းမှုမလုပ်ဘူးလားလို့ဆိုလုပ်တယ်ဒါနာကောင်းမှုလည်းလုပ်ကြတာပဲသူတို့ဆောက်တရားတဲ့ကိုချင်းတရားဆိုတာလည်းပဲထိုက်လျောက်ရှိကြတယ်ဆိုပါစို့သူများတဲ့တချင်းကရှောင်းတယ်သူများဥစ္စာခိုးခြင်းကရှောင်းတယ်ဆိုတာမကောင်းတဲ့ဒုစရိုက်တွေကရှောင်းတယ်ဆိုတာမျိုးတွေဟာလူမျိုးအလိုက်ဘာသာအလိုက်အထိုက်အလျောက်တီလဆိုတဲ့အကျင့်တရားတွေရှိကြတယ်လို့ဒီလိုပြော အခြေခံအပြင်ဒါနကောင်းမှုသီလကောင်းမှုတွေဟာရှိတတ်ကြတော့လည်းပဲအဲ့ဒီဒါနကောင်းမှုသီလကောင်းမှုတွေဘာကိုဥတည်ပြီးတော့လှုပ်ကြတယ်လဲလို့ဆိုလို့ရှိရင်တန်တရာအတွင်းကိုသာလည်းဥတည်ပြီးတော့လှုပ်ကြနောက်ဆုံးမြုံမှန်းချက်ကောင်းကင်ဘုံဆိုတဲ့တန်တရာအတွင်းစခန်းကိုသာလည်းမြုံမှန်းပြီးတော့လှုပ်ကြတာဖြစ်တယ် ဝတ္တနေတိတဒါနလို့ဒီလိုခေါ်ရမယ်ဝတ္တနေတိတကုသိုလ်အဲ့ဒီဝဆင်းရဲကိုအမိပြုပြီးတော့လှုပ်တဲ့ဒါနကောင်းမှုသီလကောင်းမှုတွေဟာနိဗ္ဗာန်ချမ်းသာကိုဟောပြောနိုင်တဲ့ပုဂ္ဂိုလ်သူများနဲ့တွေ့ဖို့အခွင့်အလမ်းပေးခြင်းမှာပေးမယ်ပေးလာလို့တရားဓမ္မဟောပြောတော်လည်းပဲသဘောပေါက်နားလည်ခြင်းမှာနားလည်တယ်ဒါလည်းတော်လည်းပဲ မိမိရဲ့ဉာဏ်စွမ်းအလျောက်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အခြေအနေဖြစ်ချင်မှဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားလည်းပွင့်တယ်ဘုရားတရားလည်းနာရတယ်ကိုယ်ကိုယ်တိုင်ကလည်းလူပဲဖြစ်စေနတ်ပဲဖြစ်စေပြမပဲဖြစ်စေသူတိဘုံတစ်ခုမှဖြစ်တယ်အတိညာလည်းရှိတယ်မြတ်စွာဘုရားတရားနာလိုက်လို့အကျွတ်တရားရသွားတယ်ဆိုတဲ့ဟာ ရှိကလုခဲ့တဲ့ဝိဝတ္တနေတိတနိဗ္ဗာန်ကိုဥတည်ခဲ့တဲ့ကုသိုလ်ကောင်းမှုရှိလို့ဆိုတာသိကြပါဦး။အဲ့ဒီလိုဝိဝတ္တနေတိတလို့ခေါ်တဲ့ဝကင်းအနိဗ္ဗာန်ချမ်းသာကိုမျှော်မှန်းပြီးတော့လှုပ်တဲ့ကုသိုလ်မှသာလေနိဗ္ဗာန်ကိုစိုက်ထိပ်ပြီးမျက်မှောက်ပြုနိုင်တဲ့အနေထားတစ်ခုကိုဖန်တီးလှုပ်ဆောင်ပေးနိုင်တာဖြစ်တယ်။ဒီလမ်းကြောင်းပေါ်ကိုပုတ်တင်ပေးတယ်ကိုကလည်းခံယူန
le yare, tradiya le shire, adinya le thaitene yao shire. Tudo. Yaso vya tiya nado le kunyanga sema milu, tiya du me yare poguri, nyaji bebo. Erilu sema miya jeha bajang le lu suni. We would da, nedi da, sore, negangu, uti biro, kudu gangu, lokera, maholu. To kudu ye, shenha, nevan tiyo.
สังสารในเยมสิบุลุที่รู้ไหมอากูนั่นดูตราสุเรที่ริมาลีเจ้ากูพบยาเรคามาเสพยาเรเลทมาตัวววูดูปะววูดูปะเนตายะกุตัลลังโอเคยันเนปังกูจิตันบีรอกมีมันเจเนกุตุกามุริลูกเฮเรสุเรสกาลีฮะ เอ็มได้มาได้ไปสิเนี่ยตอนนี้เอาเงินจุดฟูสุระเอริวกี้ยังได้บ้างยอมมันจะท้าเร็วปีรอยอมมันจะท้าปีเร็วเด็กกูตัวมาเอริเส้นที่ยาวยาวอ่ะพ่อเอโน้สุรุษีได้บ้างไม่ยอมเข็นซะจ้าได้บ้างที่วันนี้ท้าที่ยาวไม่ยอมเพ้นเนี่ยวันนี้ดีดากูตัวมีสุระตอนนี้อะไรมาเป็นเสียงกงตัวอะไรเด็กโอ้ วิวดานิติดาลุสุรนิพพังกูอุติปิโรโลกเดกุตุกามุริจักตอนนี้อะไรมาเชิงกงมาตัวเป็นเนี่ยตุยอุติเจ็บชิดเนี่ยนิพพันที่อ๋อสยามสีเดือดได้จำบุแต่กระนั้นเสียดีเสียเสียรอยดีกุตุกามุริโลกได้โลกได้อีรำไม่ปองยันนิพพานนั้นเป็นเสียหอดูลุบริญญาณนั้นเป็นเสียหอดูลุสาธิษฐาน นิพพังกูมีมันบีโรกุดุโลภูได้ดุญญาลาพิเศษเสียใจตอนเช้ามีดังเปรี้ยวเลยค่ะสุปันเนคขามาเลยเว้นิพพังกูอุติปีโรลูกจาระสาดีได้ไปกูพบจาระเอ้อุติเจกันนิพพังกูมีมันธรรมะกุลเดกุดุเยสวาอาดีนิพพันที่อ๋อปุสองในเนสวาสีเดตัวมโห จามาเรนสวาอาริกงดวาระเดนุทุลุสุริปุ่เอตันเดียมาเจ้าลุปิเศษกับบุระเสียมยาดุเยสโสมาเวพิเศษบุระจะสูสุเยสโสมาเพื่อพิเศษตาดนานนท์เนี่ยจงด้วยลุวิวดันเนติตะกุดูมิวลุขุนยาตัววิสุเรปกุริฮารอทูชาเรขุนเยจิตยากุยา ลูดานนะฮะเต็งยาจีลูราเขาดีพิเศษหมอดีพิเศษลูดานมูรีฮะเนดีพิเศษมียาดีพิเศษทุลูดานมูดีกาวดีพิเศษยันดีพิเศษเบกุดูกาวมูเวพิเศษอ่ะได้ด่าตะคุอ่ะดีกะรานามโหเพนเนลูรีเยลูดานเนคามาเสียเสรนาเนอุติเชกะล้วนโมบีสมเชปีตัวเรลูทุลุสุล ดาวุฒิการีมาสุดาเลยเวลามาปงนาจีเอลูมิโอลูอลอนจีมาเรลูจีเวพิเศษเห็นดอกแค่สันเดซองปันเดบุ่ยเสียจันดอกแค่ลูเรกุดอมิโอเวพิเศษเลยในบางงูยิสูบีลูเมสโลชินเอริกุดอมาในบางใดอจูปีเรลูทิโรสุเลยนะแต่จำบทที่ท้าวเวีย กุลเดียกุดูกามุกเนรีพิเศษมียาดีพิเศษกามดีพิเศษสิญญาดีพิเศษดีกับพระนามหัวบุอุติเจมังกรโมลุติโรสวาอุติเจมังกรงานทามะสโลชินอุปมาเมสุติดิลิเวพิเศษท่องทามะชงลิโกพิอาบอทามะสุยแล้วก็เวพิไลพิไลชิดาวเนเวเนนสุไนเนอเนทาวพิเศษ เทรนเผาในเนี่ยส่วนใหญ่ตัดดิสิเอริลูเอเมดันจีมาเร่ไขมาเร่ซูจีเว็บเชื่อสิช่วงกูท้องมันท้าไปเนี่ยเล่ท้าไม่สูรุษีพี่เน้นเด็ดเชิดอ่ะพี่ในเด็ดเล็กกูซูมาโมฮูเอริได้แบบนี้กูเอ็งก็รู้ว่านี่เกี่ยวกับยาสับยาฮอดาเนาะสบายก็สบายเย่ สบายสิกับเชิดสูงเลยแบบเชื่อสิท้องท้าไม่สูรุษีสูดเล่ท้าไม่สูงมันสูงทุกทีเว้ในบางกูยิ้มสูบีลงไม่สูงอัติลิกาเว้ในบางที่อ่อนปูนัยเนี่ยลุดทุกทศปันตะเพงอะไรในบางกูปูนัยเนี่ยส่งลิตรส่งอะไรในบางกูปูนัยเนี่ยที่กูดูเสียนาในบางที่อ่อนส่งอาพิวนัยเนี่ยเช่นนี้กูพันนิบีละ พยานเนี่ยเวลาดูดูกว่าใครอยู่ในเนี่ยอดีตเนี่ยไม่ใช่หูสูรุษีจุดยาสวามยานะเนี่ยแต่จะบอก
จุดเดียวยันในเนี่ยสวยตัดดีฮะติเยจีเรลุทุกคนเอริตัดดียาบุตรพานุวะพาลีเวลลูลูอีดามีปัญญาเนปันนัตตาปิเศษฮอดูลุวิวดันเนติดากุดูพิภูเยจีเรลุสาวิจังอันนี้มาที่รุ่นยมยะทาราพิจารณาวุตติท้าเสียก้าวเนปโอกุลูเรลุเยสวันอัตติโกมิ่งเด่นเปจิโนชินเนปันชันลาโกมิ่งมันบีลบ้า ธรรมดาตันยาวกันนี่พ่อทวนในเนี่ยหลังยาวยานให้มาพิเศษเอริลูมโหผู้สุลุษีกุดูมันเดียห์อันนาวิสัตุข้าวิปากาเลขนะอภิเกมีโรกองโยชนะเบี้ยมาจีเว็บเชดดูดูทุกุดูเยสวาอาดีตันยาวกันทับทับยาวอ๋อสันสองในมือมีสิบูเรวดานในดีดากุดูสุดแต่ยาววิวดานในดีดาพิเศษอ๋อลุยามะตายามะลุ ทั้งกระดาษเสียดีก็สมัติตนเดินไปอะไรสมัจเจกูกูเรียนไล่นาบีบาลูลูในวันชนะวันนี้มาพิวาบาลูอิสุเรสุปันมูเนจีเวเจเนลูยามะลูเทโรสุจีเวเจสุระอุติเจสันดาเสียสันดาเนยุยจีเวเจตุจิตันเจตุสุระกูเยอุติธรรมุสโลเรบ ก็ลงเดินลงงานดีเพื่อกูอุติบีเลิกตั้งแล้วส่วนในบางกูอุติบีเลิกในบางกูอุติบีเลิกในบางกูอุติบีเลิกดีกูดูในบางที่อ๋ออุสามูปิวตัวไหนเนี่ยที่เราสรุปแล้วเอร่างกูวิวดานในที่ดากูดูรู้ก่อนอากูนั่นเด็กตัวเทริมาบอกว่าเด็กคุมาตัวกูวิวดูบะในแต่ยังกูตั้งละ วิวจูบันในแต่ยังกูตั้งละโอเคอ่ะในบางกูอายุพิวปีละอะไรประมาณมือพิวปีละกูต้องกำมือลูกเขยเลยโอเคอ่ะในบางกูตีมีเงินดีไปเลยเอาไว้ซะสุราหูคิดดักหน้าเพื่อชาติจะไม่เป็นเลยบ่เรื่องสัตว์บ้ามาจีเมื่อสุนอาไว้ซะเป็นเสียติงคาระอามาไม่ได้บุษเรอาไว้ซะชีวิตสุน เพราะว่ากูพันธุ์ดีแต่เด็กติงคาราสุเรกันเดียร์ดีกับพี่มาเป้ดูสิโลเรนะกันเดียร์ดีกับพี่ไอ้เนี่ยมาที่เป็นกูมาเรียนสอนมาดูยาวไม่รู้ดูไม่รู้สิเออแล้วมาไม่ดีมือเอาไว้ซะที่เอาไว้ซะเป็นเสียติงคาราโอชิบีดอกเอาไว้ซะเป็นเสียมาไม่ดีมือเอาไว้ซะหัวโตเจ้าเนาะติงคารา ปัญญาปัญญาอันนี้สาหรือสุรีกุดูอากุดูติงคาราดิปัญญาวิติงคาราอาปัญญาวิติงคาราอันนี้นาวิติงคาราสุรีติงคาราเดียรู้ดีตั้งบ่นดีพิชโกอิลูดีรู้สุรีสักหามาเอ๊ะจะช่วยก้าวเชิดสวยเลยรู้สวยดีกุดูเลวทาร์เลยมาดีมือเอาไว้ซะจังเลวทาร์อากุดูเลวทาร์เลยมาดีลูเลวทาร์ไปลูที่รู้เบี้ยวเลยสิตาจังแม่งะเนาะ ที่ได้แบบนี้สรุปแล้วไม่พูดที่ได้แบบนี้สรุปแล้วไม่พูดที่เอาไว้สาสีนี่เดี๋ยวเนี้ยก้าวหน้าเลยเราไม่มาเว้ยมาก้าวหน้าเลยเราไม่มาเว้ยอุบมาเว้ยแล้วออกมาขี้ตัวเลยยังไม่มีตุกันฮะสันตัววัวตัวยังก็แล้วมาโมยเอาชนะก็ยังไม่แล้วมาโมยเอาชนะก็ยังไม่รู้ที่ตัวมีอยู่สรุปเลยบอกแล้วเดี๋ยวนี้อาเป็นเบี้ยวไม่สิเอาไว้สาสีนี่เดี๋ยวเนี้ย มันไม่ดีดีเดี๋ยวนี้ลูรีฮะฉันน่ะดูข้ายาเลยไม่เทียนบีโร่อากูดูเลยเลวมีเลยฉันน่ะเดี๋ยวข้ายาเลยไม่เทียนบีโร่กูดูเลยเลวเดี๋ยวที่รู้สึกเออเราดูเลวทารีฮะตอนนี้ยาเด็กก็เสียดีกูเด็กก็ฉันน่ะดูข้าสุดเลยเทียนเนี่ยเลวทำอยู่เช่นตอนนี้ยาเสียกูดูข้าเลวเทียนดูข้าเลวเทียนบีโร่ พิลูดเอ็ดูการลูเทียนบีโร่ลูดีกุดูจ้ากุดูกำมือเย่จูมันลูเสียงอะไรอันนั้นเวสัตุข้าวิปากาลูสุเรได้เบี้ยเกมบีก้อนยูชนะอุโรกุดูกับปีมาเวตัวตอนเดียร์จุนเย่กุดูกำมือกับปีไล่เจจูเดียฮะสู้ดูข้าเดียร์เนี่ยย้อนทวีบีโร่ลาเรสวัสดิ์ กูต้องกังวลใจลูกว่ายาลูกแค่ไหนเอายาลูกต้องกังวลใจยาเอ้ากูต้องลาวิปากากูต้องยึดจูจูจะเอายาลาเรลูกว่าเดม่า
ดีเสียดุขะเนี่ยย้อนออกไปบาตรเวสัจจะฮอดาได้แท้จริงดิโอเจนหาแลดุขะนาเจนหาแลดุขะเตเจนหาแลดุขะโอเจนนาเจนเตเจนสุดะดุขะเลยฮะกุตุโลโลยาเลยสุดะอธิบายမျိုးยောက်ตัวกุตุเยอโจเสร็จแท้มาโอเจนนาเจนเตเจนสุดะแลบาล่ะเดปิเยหิเวเปียวก็ทุกข์ฉิกขิญญะนุอัตเตตระวาริ ชิคิมโยนุอะเดปิสิโยสารีเนี่ยกั่วกวายาจินอปิเยหิตัมโยก็มะนิดะเดตระวามะนิดะเดติงคาระรีเนี่ยရှင်ด้วยอ่ะจินสวยฮ้อดาริแลปาณีเดหลุติรสวยเออกุตุเยทุกขวิปากะสวยแท้มั้ยทุกขะริย่อถุยณีเดเอริทุกขะริย่อถุยปิอโจปี้เดกุตุหาตันเตยะเดมาปี้เดกุตุမျိုးဖြစ်လို့อวิสสะမกินနေတဲ့မြတ်ကုตุကောင်းမှုပဲဖြစ်စေ တန်တရာထဲမှာပေးနေတဲ့ကုသိုလ်တွေဟာဒီတိုင်းပဲလာမယ်အဲ့တော့အဝိဇ္ဇာကင်းတဲ့ကုသိုလ်ဟာဘယ်ချက်မှဒီကာမဝဆရာကုသိုလ်ပဲဖြစ်စေဇန္တရာအထုတ်လို့ရတာတဲ့ရူပကုသိုလ်အရူပကုသိုလ်ပဲဖြစ်စေအဲ့ဒီကုသိုလ်တွေဟာအကျိုးပေးပြီဆိုရင်တန်တရာထဲမှာအကျိုးပေးတန်တရာထဲမှာအကျိုးပေးပြီဆိုလို့ရှိရင်အဲ့ဒီကုသိုလ်ကံတွေရဲ့အကျိုးဟာချမ်းသာဒုက္ခတွေမဟုတ်ဘူးဒုက္ခတွေပါရောထွ
tare, luwa yanara, kamausra kudu ye, julu pioame, kamausra kudu, loke di dreja, dana gamu, dina gamu, re saudi ge di dreja, luwa yalari, yalare luwa lima, aya oma menea debu, olavi, ojen se ene duyavi, najen se ene duyavi, mati jemene titoare, swe dokari. Jare matoka pridewa doka domnata ubayata solari le jundu ya kelo terusu. E awisa kembiro awisa gu pesha bi awisa kentoa lo naine kudu kili dari u dipsibi tade me kuduri nauso arada me kudu sura jaro lo awisa kentoa eri arada me kudu miu jaro awisa sura lo amishiro awisa kendo. ตันเตยะด้วยมาอโจปี้ได้กุตุမျိုးမဟုတ်ဘူးတကယ်ကိုโอเจนนาเจนเตชิงกินอ่ะนิพพานฉันนาที่อ๋อโจปี้ตัวสโลราอเวสสาชื่อนี้ตะเหมะกาลัปปะโลกุตุแลลุ้มมีมาเวอกุตุแลลุ้มมีมาเวไอ้တော့ดูดิเปล่าจ้ะได้ตะคาเตียงจ้ะเมนกุตุลุ้มตามะตีโลลุ้มตาอเวสสาจังลุ้มตาจังโหปริศาตะโบปะมาอเวสสาปิเสยติงคาราลุ เอ้มติหลุอกุตุลุเตสวยนะท่องลุก้องดีเลยมติหลุกุตุลุเตสวยเปลุลุบิ่ดตื่นต่อมาเลยเนาะกุตุสรากองโจชันตะริยะถ้าจังหมดลุสัพพิจังกะมาอวิสสาภาวีติงคารานังภาวะดอดอวิสสาชื่อนี่ตะเหมะกัลปะลุติงคาระริหาผิดนี่มาเวติงคาระสรตันตยาด้วยมาโหด้วยมา โจเปနိုင်တဲ့အကုသိုလ်တွေသို့မဟုတ်လောကီကုသိုလ်တွေအဲ့ဒီကုသိုလ်တွေတန်တရားတွေမှာပဲအကျိုးပေးတာဖြစ်တော့တန့်စင်တဲ့အကျိုးချမ်းသာတက်တက်ရနိုင်တဲ့အကျိုးမျိုးမပေးနိုင်ဘူးလို့သူတို့ဆိုတာဒါကြောင့်မို့ဘုရားဘာသာဝင်သူတော်စင်နေနေနဲ့တန်တရားတွေကထွက်ဖို့ကြတဲ့အခါကျတော့အမှန်သိမှုဆိုတဲ့တမာဒိဋ္ဌိဥဆောင်တဲ့မဂ်ခင်ရှိပါအကျင့်တရားကိုကျင့်ကြံကြိုးပမ်းမြင်ခြင်း ตมาเดชิสรอมันเมียนจิ้มผิดอเวสสาโหเผชาနိုင်ပေါ့အဲ့ဒါလို့အမှန်မြင်ခြင်းဆိုတဲ့အတိညာဥဆောင်တဲ့အခါကြတော့မှာခုနကသင်္ခါရတွေဟာကြည့်နေဝိဝတ္တနေတိတကုသိုလ်လုံးလိုက်ပြီလို့ဆိုတဲ့အခါဣဒံမေပုံညာနိဗ္ဗာန်တပစ္စယဟောတုဆိုတန်တရာဝုကလွတ်နိုင်တာနိဗ္ဗာန်ချမ်းသာတာလင်အဓိက Nibbana Channa Dhalin Thawara Asi Manu Ti Lai Dha Tama Dethi Bhe. Eri Tama Dethi Nya Usaung Biro Lo Lai De Kudu Chara. Kona Tandaya Dwe Nga Sinya Dukhari Chuma Biro. Nibbana Thiyo Poyo Chupi Nai Ne. Dajamo Vivoda Nethita Kudu Pshipi Soe Tama Dethi Soe Adi Nya Nga Usaung Na Pshin Toja. Aweza usawna maho phoolu tiru pyo ame na. E, nidhi kudu ve lo lo. Kudu kamu lo dain lo dain.
idame bonya nevana da bisyo hodu sura sudaunya arelu. Aku nandu dra sura tiri mali hale. Wewu tuba nete yang kudala. Uba sine doa. Pawata kuma. Nevango yisu bitu kudu lokere. Eri kudu lokere di dwejao. Karma boda puen lare cema. Guru dai. Kamata dhamma sura. นิโกยมาหลุดแล้วဖြစ်ครูไดสรดิกนี้ขึ้นเนี่ยเปล่าโลษิญอินเดียနိုင်ငံเดลีမြို့ปาวนเจมาရှိတယ်လို့ဒီလိုဆိုတယ်ကမ္မတဓမ္မလို့ဆိုတာนิโกยကြီးအဲ့ဒီครูไดကမ္မတဓမ္မဆိုတယ်นิโกยရောအဲ့ဒီချိန်တော့အဲ့ဒီဒေတာဟာယာတိဥဒ္ဓအလွန်ကောင်းပြီ အစာရေးစားလဲပေါ်များလို့အစီနှစ်ရှိတဲ့အစာတွေစားရလို့အဲ့ဒီဒေတာလူတွေကကျမ်းမာကြတယ်ခန္ဓာကိုယ်ကျမ်းမာတဲ့အတွက်ကြောင့်အုံနောက်ဖွင့်ဖြိုးပြီးအသိဉာဏ်တွေလည်းရှိကြတယ်လို့ဆိုတယ်ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ဟာမဟာသတိပ္ပဏတုတ်ကိုကုရုတိုင်ကမ္မတာဓမ္မနိဂုံးမှာဟောတာလို့စာထဲမှာဒီလိုဆိုတယ်ဒါဖြင့်ကုရုတိုင်မှာတဲ့ တတိပ္ပဏတုတ်တွေကိုဟောရလားလို့ဆိုမဟာတတိပ္ပဏတုတ်ကိုသာလင်ကုရုတိုင်မှာဟောပြီးဉာဏ်နဲ့တတိပ္ပဏတုတ်တွေဟာတခြားနေရာမှာလည်းဟောတာရှိတယ်ပေါ့သို့သောအတ္တကရာဆရာကြီးတွေကကုရုတိုင်ကမ္မတာဓမ္မမှာမြတ်စွာဘုရားမဟာတတိပ္ပဏတုတ်ကိုဟောတာဟာကုရုတိုင်ကရာတိဥရုကောင်းတဲ့အစာရေးစာကောင်းတယ်ဒါကြောင့်မို့လို့ကုရုတိုင်ကလူတွေကအုံနောက်ဖွင့်ဖြိုးပြီးအသိဉာဏ်ရှိကြတယ် အဲ့ဒီဟာကိုအခြေပြုပြီးတော့ဟောတယ်လို့အကြောင်းရှာပြထားတဲ့သဘောတစ်ခုပေါ့เนาะအကြောင်းရှာပြတယ်အဲ့ဒီကုရုတိုင်ကမ္မတာဓမ္မနိဂုံးမှာပုံနာမျိုးမှာဒီအမျိုးသမီးဟာလူလာဖြစ်တယ်ပေါ့အဲ့ဒီပုံနာမျိုးရောက်လာပြီဆိုတဲ့အခါထိုခေတ်ကအတတ်ပညာတွေသင်ယူတယ်ပေါ့များသောအားဖြင့် အိန္ဒိယနိုင်ငံမှာအမျိုးသမီးတွေဟိုကနေခေတ်မှာတော့ပညာသင်ကြတာရှိတယ်။တချို့နိုင်ငံတွေကြတော့အမျိုးသမီးတွေပညာသင်တာသိပ်ပြီးတော့မရှိကြဘူး။မျိုးသမီးတွေကိုပညာသင်ခွင့်မပေးတာလည်းရှိကြတယ်ပေါ့နော်။ဒီနန္ဒုတ္တရာဆိုတဲ့ထေရီမကတော့ဝိဇ္ဇာဌာနသိပ္ပာယတနလို့ဆိုတယ်။ဝိဇ္ဇာသိပ္ပအတ္တပညာမျိုးတွေကိုသူသင်ယူတယ်လို့ဒါသူ့ရဲ့ ဝါဒနာဘာကိယတင်တာလည်းဖြစ်နေပုံနာမျိုးမှာမျိုးသမီးဖြစ်ပြီးတော့အဲ့ဒါတွေကိုသူတင်ယူတယ်တဲ့တင်ပြီးတဲ့အခါအရွယ်ရောက်တော့နိခန္ဓနိခန္ဒီလို့ခေါ်တယ်နိခန္ဓဝါရဟုအယူဆတယ်မှာနိခန္ဓသာသနာမှာဝင်ရောက်ပြီးတော့ပြပိုင်းမှာအဖြစ်ခံယူတယ်လို့ဆိုဘာသာတရားဆိုတာနော် သူဘာသာတရားရဲ့အဆုံးမအမျိုးမျိုးရှိတယ်ပေါ့အဲ့ဒီအမျိုးမျိုးရှိတဲ့တည်းပဲနိခန္ဓပပိစ္ဆာလို့ခေါ်တယ်နိခန္ဓဆိုတဲ့နာတဗုဒ္ဓဥဆောင်ပြီးတော့ဟောကြားတဲ့နိခန္ဓဝါရဆိုတာရှိတယ်အဲ့ဒီနိခန္ဓဝါရကိုယုံကြည်လက်ခံပြီးတော့သူဟာနိခန္ဓအမျိုးသမီး ရဟမအဖြစ်ခံယူလိုက်တယ်ပေါ့နော်ခံယူပြီးတော့အတ္တပညာသင်တယ်သူတို့ရဲ့အယူဝါဒတွေကိုသင်တယ်တခြားနားလေတဲ့တက်ကြွတဲ့ဆရာတွေစီလည်းသွားပြီးတော့ဒီပညာရတ်တွေကိုသူကသင်တယ်အဲ့ဒီလိုအတ္တပညာတွေများစွာသိလာနိဂန္ဓဆိုတာဒီဝါရတထောင်တတ်တဲ့ သစ္စကပြပိုက်ကြီးဆိုတာလေနိဂန္ဓပဲသူကနိဂန္ဓဆိုတာဗမာပြည်ကတော့တက်ကတွန်းလို့နာမည်ပြန်တယ်ပေါ့နော်အယူဝါဒတစ်ခုနိဂန္ဓရဲ့အဓိပ္ပာယ်ကတော့ဘာလို့တို့မှာတို့ဟာလွတ်လပ်တယ်ကိလေသာဆိုတဲ့အနှောင်ဖွဲ့မရှိဘူးလို့သူတို့ကိုသူတို့ကြေညာပြီးတော့နေတဲ့ပုဂ္ဂိုလ်တို့ကအနှောင်ဖွဲ့ဆိုတာတစ်ခုမှမရှိဘူးအနှောင်ဖွဲ့မရှိဘူးဆိုတာတို့တွေ့တာမှုကိလေသာလုံးဝမရှိဘူးတို့က
ma blau ti yang lo la don so owo dao ma mo wo fu le no
อวุธเราโม้ผู้ผู้ลิสเลนนี่จ้ะทีนี้ขึ้นมาไอ้เนี่ยนั่งมาเจ็งพยายามจะเอาสุราชีเจ็งสุราเรียดานี่กันนาเรียบตัวอาศิลกาลูกคอเลยอวุโมเดจิงอุจินอากุตุรีว่าเราเช่าเนี่ยตัวเราเลยส่วนยาวเดอาเห็นได้เจ็งอุจินยาเอเดลูอุปการีฮาเลเวตเกโร อาศิลกาลุขอเรอุปการีฮาเลตเกโรเจ็งพงยีจีเวลุที่รูปย่อมาเป็นอ๋อเจ็งพงยีจีเอเดลุเจ็งสุระสีน่าสุระสังเกตุงั้นล่ะสีน่าสุระอ่อนดูลุที่เป็นยาเลยอ่อนเมียนดูบางกูอ่อนเมียนารงสุระลอบากูตัวอ่อนเมียนทาร์คิดดีตาวูอ่อนเมียนทาร์ เอาเมียนทารีด้วยจังตุรุไปใส่มือดิอาลังสนุนไหนเนี่ยสนุนไหลธรรมะดีตุมยารีก็ไปใส่มือดิสนุนต่อเลยวุสยาโอเคเลยดูซาดยาโอเคเลยดูทำยูรีดีสีดีเลยตุรุจารุติ้งไปจ้าสวะลงหามิชิดาวุอวุตองมาบาราวุเอร่าจังตุรุก็กินได้ดาวเอาในเนื้อลุชิวซาร์เนาะลงวะ ไปใส่นาฬิกาสนุนไหลเดี๋ยวเอรุณนิการดาวาระกุนิชัยบีโรนิการดายามาพิจตุฮะขันยุเกะขันยุเรกามะตุรุเคกะเคสาราวารุสิอายุสาริเตวเนตุวาระพยายนาฬิกาสาระตุกุรังอาเลเวนิการดาวาระริโอเตียนยุเรเลลัมบียาอายุวาระริอาลงเตียนยุเรเทศกาพระบายจิโรสวะทีโนเว อายุวาระจะทำเต็มบีโร่ที่เล็บปะปีโร่วาระใหญ่เนี่ยเลี้ยท้าวตรุษีไอ้ที่แม่ที่นั่นเจ้าตระหัสเลยเบิกุนีมาลองอเมียวดมีฮาเลยนี่ขนาดมาเช็คขันยูบีโร่ตัวหาวาระริเต็นเต็มบีเลยก็วาระใหญ่เนี่ยไล่บีโร่สก้าเฉยเต็มเยอะเลยบ่สก้าเฉยเต็มเยอะ ที่ไปเลิกเลยสกิลเลิกเลยปงสามโยนีตัวก็เอร่าหัวเจนนั่นเองเอร่าตัวเนี้ยเสียงพยานบีโร่วาระพยานในเนี่ยปกุมิชิวเล็บบานบีโร่ตัวเนี้ยเสียงพยานพยานในเนี่ยปกุมิชิได้ข้าจารย์สิงคอร์เรนี่เนี่ยตัวบาลเลิกเลยมิวดมิวตัวเวลาวิสโลชิเอมิวระกาบอกนะมาเตลีปงปงบีโร่ตบยีแค่คลีทูใส่แค่ นานาสิเรกเลี้ยงมาทายที่ตบยีแค่กูช่วยอะไรลูกชูนี่อะไรลูกเนี่ยเนาะเนี่ยมีส่วนงานในวาระใหญ่แม่ลูกสิงคอราเว็บเสด็จลูกพิจารณาเอเดลูกเลิกตัวตู้เต๋อผมหมดใส่ทาร์เลยตบยีแค่กูมาที่เย่มาดูเย่จ้าพับเพื่อลูกตรงสิตู้ไม่ทาร์เลยมาพี่นายมาเจ้าจ่าเลยลูกตู้บารีไม่มาเลยมาตีกูเอเดจะมูรูเจ้าอย่างบีบดูมา เต๋อผมหมดทุ่งใส่เด็ดตบยีแค่คลีกูมาที่มาดูเยาว์เอ้มีอะไรก็ส่งข่าวบีเปลี่ยนทัวร์ลาลูกตบยีแค่คลีเต๋อผมมาที่อันนี้ท่าแดนเชียนที่ตบยีแค่คลีกูเปลี่ยนนอบีตัวอยู่ตัวเลยเอริลูเนี่ยไล่บีโร่ตัวเนี่ยดีไปเลยไม่ปกปกเนาะสิ่งลูกไหนเนี่ยปกปกไล่เสียเราส่งจ้าเราทีลูกมีอะไรส่งข่าววิญญาณเนี่ย เต๋อผมมาตบยีกายคลีใส่ท่าเอรีเนจ่าเราเสมามอกลังอะไรเอรีมีอุมาส่งงานเว้นเว้นเนี่ยข้าจ่าเรามีระกาบออกมาเต๋อผมเนี่ยตบยีแค่ใส่ท่าละด้วยเลยข้าจ่าเราดาบาลูท่าละเลยสอ๋อนี่กันนามาเดียวใส่ท่าเชลินลูท่าเลยสิงคอท่าเลยปอนะตัวมีระมีกองผีในลูกเสียงที่ตบยีแค่กูเชี่ยเชี่ยตัวสิงคอราเว้ เอลูสุรสิมามกุลังก์ไอ้นาสีเด็กกะลีริกูไม่รู้ดีเตอริโอตบยีเกย์โอชิมุปไลจักวาตาวันจูบีโรสิมามกุลังก์มีอะไรส่งงานวันตัวเปลี่ยนทัวร์ละเด็กข้าจารย์เอรินี่กันละยามาตู้ตบยีเกย์ชิมุปทาร์ดูโรฮะสิงคอร์เรลูโรดุยบีโซบีโรไปดูเล่าทาร์เลลูโซสิมามกุลังก์เล่าเด็กก้าวมี สาวแม่สวยใช่ไหมมากกว่าเราสาวทั้งหลายก็ดุยเด็ก
Ero, tuga balo de, yureta wembiro, shemogalane, dinese kase tome. Alo, tibe lo tao, segi luwego, lavi, natonyen, tonyavo, che den wara, piomelo. Ludio, lavido, jonya, vi kora. Shemogalan chain any yahoo, doabido. Tu ye, you wara, you do up. Made. Tu made a shema mogalan, matimaga, a conu pi. Pi like dega. Tuwara Muriga, Shima Mokla Nugale, Brahmin Esura, Turugale, Diharigu, Tabidari, Now Yan Abjabidasura, Bodhi, Turu made them ya, Migoni, Golompi, Tu made them ya, Migoni, Gompi, Pi Bide Kajama, Shima Moklanga, Mimajana, Dako Milas, Gomi, Erasa, Mingaya, Migon let the boat of Pi Ono, so be Shima Moklan, do Migon to Ku Milite. Ekanama gain. The Kusura Valley, so Migon meet. The Kusura Valley, look, me like they come. Do a Logajima, the Kusura diga, Amyaji Valley. Nesura let the Kuveshi. Lazura leve, the Kuveshi. Kabam yejiayo, the Kuveshi is. Ero Nero Laru, Nelupsi Lilushin, Lachan Nibiayo. Kaunema to show trailer. The Kusura, Balelu, my option is one machine. My option is one machine. Eri Jarama, Duha, let me out be the Shombe Dara. Shemoglanga, Biore, Puram Yaswa, Tadanaroma, the Kusura, Balesura, Shinge, Yahange, Lady, who then beat it, Megone, she. Yes, of ya. The Sabi Janga Nemasu, Kumara, Pinyalo Kore. Tadanabong Winlade, Kaling Eddie, who then beat it, Megon Lady. Ekanama gained the Kusura Bale, Dwinama gained the Kusura Bale, Tongusura Bale, so we say good here, Medor. Ero the Kusura Bale, Epsiga. Ne loop Shimala, La loop Shimala, Logama the Kusura. Dwe loop Shimatona, Manet Shimatona. Adam Yasav Yaga, Babi told Donze, Babi Tata Ahara Titika. There were Mandamia Aharaja teach a deshi jare. A deshi vira yati nanyare, so the Epsiha, Dadaku. Like him as a Samasavane, a deshi de Bogusa machine, Ahara, so the John Dia Kimbiro, a deshi de Bogusa machine. Get in the Alima. Tavi tada, ahara titika, so it's a gum. Throw aloha, asasi de, to the pioja. Asasura. Pamalu muri got tomato hindu sarabo. Devinuri got jones arashi de, alusarashi. Ahara, me bido. Pawama, yeti nijara, ludido, hold it. Nadi galen, nadoda sabido, yeti nijara, hold it. Pyamari jaro, basa de leluse. PD Pekalo, sorry. Jinna Nichani mu PD, PD Dalin, Droye Asa, Dale Aharalo Sulurebo. Or there is any jaroyo, there is any, Miesare Gonga, Miepo, Adasare Gonga, Adabo. There is any male, Sa Ahara Surashi, Miji Sare, Dijaro, Mijibo. Erelu, there is any male, tu sane tu shija. Dravi hobi. Gayega drawarido, banetisinido. Gayema, but you got to mention dribble. No? Gayema, Gayemi, don't long being a cani at a buguha, pechema, sayanai, ru. Turuma, samashibu, lu, biosia, she. Erijaro, bale, bioarose. Gayema, attesine, drawaha, camoma, moody biro, attesine. Blope, nyense, nyense, blope, dapsha, dapsha. Meera Dadwa Hatira Lumishi. Nyense Chinlao, Nyense. Kanago Dane, a don't know a titty, lochin lo. A deca, tremendo, Madeu, Bianbido, Sapido, Shinida, Vedua. Era Kamago Machimadeu, Dajamu, Kandi Aharado to the sorry. No? Era Solurado, the Pegati ahara demure guda, jizubiro, tavidada ahara titigalo sura mohbure ahara sura, drawari yeti nine chong.
ဒါကြောင့်မလို့မြတ်စွာဘုရားအာဟာရဆိုတာကိုလေးမျိုးဟောထားတာရှိတယ်နိကဗလီကာရအာဟာရလို့ဆိုတဲ့အစအစလူတွေတရဝါရီစားတဲ့အစကဗလီကာရအာဟာရပဇတ်ပေါက်တဲ့တော်ယုံဖြတ်တောက်ပြီးစားရတဲ့အလုံးတွေလုတ်ပြီးစားရတဲ့အစအာဟာရမျိုးကဗလီကာရအာဟာရဟောနောက်တစ်ခါကျတော့ဖတ္တာဟာရ ဖတ်တာဆိုတာစိတ်ရဲ့အာဟာရတစ်ခုပဲမနောတင်စေတနာဟာရစေတနာဟာလည်းပဲအစာတစ်ခုပဲဝိညာဏဟာရပရိဒိဝိညာဉ်စိတ်ဟာလည်းပဲအာဟာရတစ်ခုပဲတဏှာရဲ့မှာတတ္တဝါတွေတည်ရှိနေဖို့အတွက်အကြောင်းတရားကြီး၄မျိုးလို့ဒီလိုဆိုလိုတာပေါ့နော်အာဟာရ၄မျိုးလို့ဒီလိုဟောတာအဲ့ဒီအာဟာရတွေကအာဟာရတစ်ခုမိပြု သို့မဟုတ်အကြောင်းပြုပြီးတော့တရဝါတွေဟာလောကမှာယက်တီရတယ်ဆိုဒါဖြင့်အကြောင်းခင်းပြီးတော့တရဝါတွေရှင်သန်နေတာမရှိဘူးလို့ဆိုလိုတယ်ပေါ့အဲ့လိုဆိုလို့တပိတ္တအာဟာရထိတိကာဆိုတဲ့စကားနဲ့ဖြေတာပဲဖြစ်တယ်ဧကနာမကိန်းတစ်ခုဆိုတာဘာလဲလို့မေးရင်တပိတ္တအာဟာရထိတိကာတရဝါတွေအားလုံးဟာအာဟာရကြောင့်သို့မဟုတ်အကြောင်းတရားပေါ်မှာမိတည်ပြီးတော့ယက်တီကြတယ်လို့ ဒီလိုဖြေလိုက်တဲ့ဒီမေကုံးကိုမဖြေနိုင်လို့ဒီနန္ဒုတ္တရာဆိုတဲ့ဘိက္ခုဒီဘိက္ခုနီလောင်းနိဂန္ဓယဟမဟာအရှုပ်ပေးပြီးတော့သူဟာရှင်မောဂလံရဲ့အဆုံးအမနဲ့ဘိက္ခုနီဘဝကိုပြောင်းရွှေ့ပြီးရှင်မောဂလံအဆုံးအမတိုင်ဘုရားမြတ်စွာရဲ့အဆုံးအမတရားတော်တွေလက်ခံပြီးဝိပဿနာကျင့်စဉ်ကိုကျင့်တဲ့အခါမှာသူဟာယဟနာမကြီးဖြစ်သွားတယ် အဲ့လိုယန္တမှာဖြစ်သွားတဲ့အခါသူ့ဘဝစာကြောင်းသူ့ရဲ့ရင်တွင်းစကားတွေကိုပြန်ပြီးတော့ပြောတာထေရီကထာပါဠိတော်မှာမှတ်တမ်းတင်ထားတဲ့အတိုင်ဘုန်းကြီးတို့တွေမှတ်သားကြပါသူပြောခဲ့တဲ့စကားတွေရဲ့ဒီသူ့ဘဝနောက်ဆုံးဘဝမှာသူကြုံတွေ့ရတဲ့အခြေအနေတွေကိုသူပြန်ပြောပြတယ်သူဘာတွေလုပ်ခဲ့တယ်ဆိုတာနော် အကိန်စန္ဒင်းစသူရိယံစဒေဝတာစနမတိဟံသူဟာလူဘဝတုန်းကပုံနေမှဖြစ်တော့ဘာတွေကိုးွယ်ခဲ့တယ်လို့ဆိုတာမိကိုကိုးွယ်ခဲ့တယ်အဲ့တော့မိကိုးွယ်တယ်ဆိုတာဗမာတွေတော့နားလဲကြမှာလဲမှာကြာမိကိုးွယ်တယ်ဆိုတဲ့အတိပ္ပယ်အိန္ဒိယနိုင်ငံမှာမိကိုးွယ်တယ်ဆိုတာမိကိုမိနဲ့သဘောမျိုးထားပြီးတော့မိထဲမှာ ထောပတ်တူပါတို့လောင်းထည့်ပြီးတော့မန္တန်ရွတ်တာမိကိုရှ िख ိုးတာအယုသေးပေးတာအဲ့ဒါကိုမိနက်ကိုးွယ်တယ်လို့ခေါ်တယ်နော်မိနက်ကိုးွယ်မိနက်ကိုရှ िख ိုးတယ်အချာကာရဆိုတဲ့စကားလုံးဟာမြတ်မပြေမှာတော့မီတင်ကုတ်လို့ဘာသာပြန်လေးရှိတယ်တကယ်တော့မိနက်ကွန်လို့ဘာသာပြန်ရင်ပိုကောင်းတယ်တချို့နေရာတွေမှာမိကိုးွယ်တဲ့နေရာသူတို့ဟာလူတယောက်မိ ကိုယ်ွယ်ဖို့ဆိုပြီးတော့မွေးတဲ့နေ့မှာမိငယ်လေးတစ်ခုမိစာလေးတစ်ခုကိုယူထားပြီးတော့အဲ့ဒါကိုတက်တလုံးမငိမ့်အောင်ထိမ့်ရတယ်တက်တလုံးမငိမ့်အောင်ထိမ့်ထောပတ်တို့စီတို့ထဲ့ထဲ့ပြီးတော့အဲ့ဒီမီးလေးကိုပွားအောင်လုပ်ရတယ်မီးကိုရှ िख ိုးတယ်ပူစော်တယ်ထောပတ်တွေလောင်းထဲတာကိုမီးကိုရစ်ပူစော်တယ်လို့ဒီလိုဆိုတယ်အဲ့ဒီနီးဖြင့် မိကိုယ်ွယ်လို့ဗမာပြည်ကိုရောက်တယ်လို့သူတို့ယူဆတယ်ပေါ့သူဟာအဲ့ဒါလို့လုပ်ခဲ့တယ်တဲ့နောက်တစ်ခါလာကိုရှ िख ိုးတဲ့အလုပ်ကိုလုပ်တယ်လာဇံပက္ခဒုတိယနေ့မှာဗမာပြည်မှာတော့လာဇံပက္ခဒုတိယနေ့မှာလာဆိုတာမြင်ရခဲမြတ်နော်ဒီ 3 ရက်လောက်ခုံးမြတ်စာဆိုပြီး3 ရက်လောက်ကျမှမြင်ရတာများတယ်ပေါ့နော်သူကတော့လာစားမှာ2 ရက်လောက်ကစပြီးတော့လဆွဲတွေ့အဲ့ဒီလနဲ့ရက်မြောက်မှာဖြစ်ပေါ်လာတဲ့လချမ်းလေးကိုအောက်ကနေပြီးတော့ရှ िख ိုးတယ်အဲ့ဒီလနဲ့တောင်လနဲ့ကိုရှ िख ိုးတယ်နောက်တစ်ခါနေဆိုတာကိုရှ िख ိုးတဲ့အခါကျတော့မနေ့နေထွက်လာတဲ့အချိန်မှာတချင်းရှ िख ိုးတယ် ညနေနေဝင်သွားတဲ့အချိန်မှာတချင်းရှ िख ိုးတယ်အဲ့ဒါနေကိုးွယ်တဲ့လူတွေကအဲ့ဒါလိုရှ िख ိုးတယ်ညမပြေမှာတခါ
ชื่อกงพยาบาลมาอมโยตบีเตียเนโกจิเนี่ยเนกตันชุเรลุขอได้ทมาเยตะเนลุงนี่ก็เลยเว้ยเย็นอกุมาญัสสิมาเมียนนี่ล่ะเราไม่ติดเอริเนจีโกไส้จิเนี่ยอลกก็หลุดเนาะอกุเนโกโกเวเรสร้ามะเนเฉยมานี่ถั่วลายสิโคเรญาณีเนวินตัวเรเฉยมาสิโคเรตุหาเอริโลเนรีละฤกสิโคเกเรเด ဒါရဲမကဘူးဒေဝတာစတချမ်းနတ်တွေတပင်းတွေတောင်းတွေမှာရှိတဲ့နတ်တွေကိုလည်းသူဟာရှစ်ခိုးခဲ့တယ်နောက်တစ်ခုကနတ်တီတိဋ္ဌာနိကန္တဝါနာဥဒကံဩရုဟာမိဟံသူဟာမြစ်စိတ်တွေသွားပြီးတဲ့အခါမြစ်แท้ဆင်းပြီးတော့မကောင်းမှုအကုသိုလ်တွေကိုမျောတဲ့အနေနဲ့မနဲ့တကြိမ်ညနေတကြိမ်ရေဆင်းပြီးတော့ရေချိုး ရေချိုးတာတာမန်တဘာဝအပြည့်ရေချိုးကြတယ်ဆိုတာဘာလို့ချိုးတာတော့ဆိုကိုခန္ဓာတန့်ရှင်းအောင်ချိုးတာလေရေချိုးတယ်နောက်တစ်ခါဥထုညတအောင်ချိုးတာလေအပူအေးဥမမဲအိုက်လို့ချိုးတယ်နော်အိုက်လို့ချိုးတာအေးအောင်ချိုးတာခန္ဓာကိုယ်ကညစ်ပတ်နေလို့ချိုးတာတန့်ဆင်အောင်ချိုးတာသူတို့ရေချိုးတာကြတော့အဲ့ဒီကြီးပဲချက်နဲ့မဟုတ်ဘူး မကောင်းမှုလုံးသမ्या အကုသိုလ်တွေတန့်ဆင်သွားအောင်ဆိုပြီးတော့သူကရေချိုးခဲ့တယ်တဲ့ဒါသူ့ရဲ့ဒီလှုပ်ဆောင်ခဲ့တဲ့အကျင့်တရားတွေနဲ့ပတ်သက်ပြီးပြန်ပြောတာနောက်ဘဟုဝတ္တသမာဒါနာအတ္တံတိတ္တတ္တဩလိခေသူဟာစိတ်ကူးရတဲ့ထိုခေတ်ကခေတ်စားတဲ့အကျင့်တွေအားလုံးကိုကျင့်ခဲ့တယ်အဲ့ဒါလိုကျင့်နေတယ်မဲ့ခေါင်းကိုတဝက်ရိတ်ပြီးတော့ တချမ်းကိုစတုံးထုံးထားတဲ့အကျင့်ထူးထူးဆန်းဆန်းတော့ခုခေတ်မှာပိုးတော်ပေါ်သေးဘာလို့ဘောလုံးသမားတရားလို့နော်ခိုးဘက်ဒီဘက်ပြောင်းနေအောင်ရိပ်ပြီးတော့အလဲကောင်းမှာရှင့်မီးလို့လုပ်ထားတာလေအဲ့ဒါမျိုးပေါ့အဲ့သူကလည်းပဲသူ့ဒီဇိုင်းကလည်းတော်တော်လှပုံရတယ်အဲ့ဒါလို့အတ္တံတိတ္တတ္တဩလိခေသဘင်ကို တချမ်းကပြောင်းရုပ်ပြီးတော့တချမ်းကပဲစတုံးထုံးထားတယ်လောကလူတွေစိတ်ကူးစိတ်ကူးဆိုတာအမှန်တမ်းထူးဆန်းတယ်เนาะကိုစိတ်ကူးရှိရလောက်ကြသူလည်းအဲ့ဒါလိုလုတ်ခဲ့တယ်ဆိုတာကိုမှတ်တမ်းတင်ပြီးတော့ပြောဆမာယသေယံကပေတိရတ္တိပတ္တံနဗုံစဟံသူဟာအဲ့တော့လေမြေကြီးပေါ်မှာဒီတိုင်းလှဲ့အိပ်တယ်မြေကြီးပေါ်မှာဒီတိုင်းလှဲ့အိပ်ပြီး ညအခါကြတော့ညနေညစာဘယ်တော့မှမစားဘူးတဲ့ဒါသူ့ရဲ့အကျင့်တယ်သူဒီလိုနိခန္ဓယဟမ္မဘောဝမှာနေတော့ကအခုလိုကျင့်ခဲ့တာဒါနိခန္ဓတို့ရဲ့တပအကျင့်တွေကိုကျင့်တယ်လို့ဒီလိုပြောအေးနောက်ပြီးတော့အဲ့ဒါလိုစဉ်စဉ်ရဲရဲပင်ပင်ပန်းပန်းကျင့်လို့ထူးခြားတဲ့အသိဉာဏ်မရတဲ့အခါကြတော့သူစိတ်ကူးပြီးတော့ ခန္ဓာကိုယ်ကိုတန်တန်ပြန်ပြန်နေပြီးလှလပပလှုပ်ကြည့်အောင်မယ်ဆိုပြီးတော့မိက္ကလိန်နဲ့အကျင့်နဲ့သူကလှုပ်သေးတယ်နော်ညဉ့်ညဉ့်ပတ်ပတ်နေလို့တရားထူးခြားတဲ့အသိဉာဏ်မရတဲ့အခါကျတော့သူကဝိဘူတာမန္တနာရတ္တနာပနုတ်စေတနေဟိစာတူဟာနော်သူ့ကိုယ်သူအစင်တစားရေးဆင်းနေလှပအောင်ပြင်းနေဆင်းနေ ဥပကတိအိမံကာယဒီခန္ဓာကိုယ်ကြီးကိုသူကပြုပြင်အမြဲတမ်းလှပကြော့မော့နေအောင်ပြင်ထားတယ်အဲ့ဒါလို့ခန္ဓာကိုယ်ကြီးကိုအလှအပပြင်ပြီးတော့သူ့ကိုယ်သူမှန်တကြီးကြီးနဲ့လှအောင်လုပ်တဲ့အချိန်ကျတော့ဘာဖြစ်တုံဆိုကာမရာဂေနအတ္တိတာကာမဂုဏ်စိတ်တွေပိုးဆိုးလာတယ်တွေ့တာမှုတွေဆွလန်းမှုတွေလှခြင်းပခြင်းမှုတွေ အဲ့လိုကာမရာဂလို့ဆိုရက်နှစ်သက်တွေ့တာမှုတွေပို့ပြီးတော့သူ့ကိုလွှမ်းမိုးလာတယ်အဲ့လိုလွှမ်းမိုးလာတဲ့အခါသူ့အနေနဲ့ခန္ဓာကိုယ်ကြီးကိုနှိပ်စက်ရင်းလဲတရားတို့မရခန္ဓာကိုယ်ကြီးကိုဝါဝါလင်းလင်းစားပြီးတော့တန်တန်ပြတ်ပြတ်နဲ့ခန္ဓာကိုယ်ကြီးပျော်သလိုထားတဲ့အခါလဲအသိဉာဏ်တွေကမရတော့သူဟာအယူဝါဒတွေတင်ပြီးတော့လောကကြီးမှာ ထွက်ပြီးတော့အမှန်တရားကိုရှာတဲ့အနေနဲ့စိန်ခေါ်ခြင်းကိုလုပ်ခဲ့တယ်။အဲ့ဒါလို့လုပ်တဲ့အခါတတောတတ္ထံလဘိတဝါနာအဲ့ဒီနောက်မှာရှင်မောဂ္ဂလန်နဲ့တွေ့တယ်။
Shema Moggallan ne tui lu. Shema Moggallan gu shum bi lai de kama. Shema Moggallan ga mandaya sura hu shinlin hojar. Eri lu shinlin hojar e. Shema Moggallan ye miyabura ye souma deya gu. Naya de kajaro. Papisi anakariya. Pura vada pekuni ma apshit tuha piyong le winyau kere ere. Daitawa kayaan yata buddhan kamara ghat muheto. Erilu, di bhikkhuni ma bawa shaulare akhajaro, Shima Moggallan ten bithare kama tayarama o chinchan joko ato reka. Shima Moggallan di kaya gata tadi suri kamita. Kanago ye dabawa anitago amanti a chikai. Kaya nubadana tadi viranlo amanti a chikai. Poyiradiriya gu mandi la su mandi gu pane chi dong su dana ne ve chi ni da li no gu pien sen bi ro manji da dana ne chi da li la ma la ve chi da gu ero twa ta mu ri ne chi tabawa a sit man gu mye aw chi da ma ho bu tabawa a sit gu mye aw chi me su yin mye si san mya ga ni bi ro che bwa a thi che bwa ga ni bi ro san mya a thi Abyan byan lan lan khanna goji gu di di cha cha li la to na chi. Di te ma mui chai na miya dhaku ya ma la lo. Phira le na tana khari ma ba zi ne, mekhati ma ba zi ne, taba wa adayin tha. Si me chuwe ne tala lao ne miya na ma di ne. Eri lo ne viro ku khanna go su san chi la. Su san chi la lo si khanna go ga mui chai ne ya miya tra ta la lo sha ji go. Miasi ga twade ya, na ga twade ya, plenli ne sutha. Sutha nanchi mui la ma mui ula, no? Kana go ga twade miyari u, lai sha biro, su zang biro, chi lai me su. Yonzi ya adi da pshete. Di miya ma biyo ne, no? Hingli chetha biro, mui chai ni sa jan da phu hai pshete ni re, chen li ma. Janahini tadongu bazaathe te pyan thokchi dhu saamaro ara. Dhu maama saaro. Era, bazaathe yao thane tuye di sinje tan shemuha piyasito. Sinje tan shemuha piyasito. Lenne kainyin dao te choa tumyan le jine kain thare so masaje mule. Tumyan le jine trita. Bazaathe ka thokchi me so yino kalibao saata saama. Janne lu saama mohu. Ero khanna goji ye anyi jiri hu. Didi cha cha senha chi. Ko khanna gore ma tan shenha te kushi ya la. Masi hu tume saare akha jaro atai ne awai ne pyo babi sa jare mo la. Tume wai ni ma li zakaata pyo pyo ne pyo baba saare. E asari baithe yao toa lu. Chi che lai de akha ma. Nao so chi. Thau de akha jaro. Bhabi lu. Lu atang wai ni ma thau cha. No? Ko na dang ko na kham bai bhi thau ala. No? Na yau tong yau toa uwe mo sa ni ni ta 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 yau thai rao na kham bai ya. So lu ra ka kaya ka ta ta di sa ra. Khana go ye nye chi ri hu. Eri lu sinyin tong ta ta so lu ra pa. Eri lu sinyin tong ta chi lai lu si. Khana go ji ha. Taba wa ko ka di nye nuan le. Mati Ndehu Sura Pola Rere, Thetawa Kayaan Yathabhudan, Kukhana Goyu, Mandai Miela. Mandai Miela. Erelu Mandai Miela Jeha, Bhadwa Lelo Sui, Kamara Gautamu Hato. Kana Goyu Bama Dweta Nire Kamara Ga Pyaktwa. Erelu Miela, Dweta Zaiti Pyaktwa. Santa Jiba Kwaku. Dweta saiti, kubwa ku dweta re saiti, dumya po dweta re saiti. Eri ni ne pshawa me lo sulu. Loka ma tinyaya vipriyeta sitandi pritishati. Yasabhya. Amma tinyari lue maani lo. Lare pare sure, amma tinyari jamulu luriha daudu dweta jara. Adubaya sitamba vihi sa. O, matindevu sure. Amyini ne shumye tonda lai me suyin. Dweta mu sura kamara ka pesha vidapsa toare mo. Tiro sura.
Eri vipadana chen sen de ku ni ne. Dilo chen lai de ka. Kamara ga o tu pesha vidapya. Jake no ga tu miu miu santa kere. Kana goji go nyenye bibi tare. Di tu chare di nyane miyagebu. Kana goji go lala baba pile in pien sen biro tare. Eri male di nyango miyagebu. Kamara ga ri ha pu biro da dola. Akulu ta bawa se man. ပြဉ္ညာဉာဏ်ဖြင့်ရှုမြင်သုံးသပ်လိုက်တဲ့အခါကျတော့မှကာမရာဂဆိုတာကိုဖယ်ရှားလိုက်နိုင်တယ်ဒါလမ်းမှန်သွားပြီလို့ဒီလိုပြောတာเนาะမှန်ကန်သွားပြီအဲ့ဒီမှာတပ်ပြီဘဝတမုတ်စိန်နာဘဝကိုဖြစ်စေနိုင်တဲ့ကံတရားတွေအလုံးကိုဖယ်ရှားလိုက်သဖြင့်ဘဝအလုံးကိုလည်းသူဖြတ်တော့ပြလိုက်တယ်လို့ဆိုတာဘဝဆိုတာဥပါရဏပစ္စယဘောလို့ဆိုတဲ့အတိုင်းပဲသူက တဏ္ဍနဲ့ဒိဋ္ဌိဒီအမြင်နေနဲ့ခန္ဓာ၅ပါးပေါ်မှာရှုမြင်သုံးသပ်လာအဲ့ဒါလို့ရှုမြင်သုံးသပ်လာလို့ရှင်ကံတရားတွေဖြစ်ပေါ်ဘဝဆိုဒီမှာဖြစ်ပေါ်ကံတရားကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးကိုဥပပ္ပတ္တိဘဝဖြစ်စေတတ်တဲ့ကံတရားကိုကာမဘဝလို့ဒီလိုခေါ်တယ်အဲ့ဒီမှာဥပပ္ပတ္တိဘဝဆိုတဲ့ဘဝတွေဟာလည်းပဲသူ့မှာဖယ်ရှားပြီးသားဖြစ်သွားပြီဘယ်လိုန
ကိုယ်တရားတွေကိုဖယ်ရှားလိုက်ခြင်းအပြင်ဘဝဆိုတာဖယ်ရှားပြီးဖြစ်သွားပြီ။တန်ကိုပြောတာ။ကမ္မဝုကိလေသာဝုဝိပါကဝုလို့ရှိတယ်ထင်မယ်။ကိလေသာဝုကိုဖယ်ရှားလိုက်ခြင်းအပြင်ကမ္မဝုတရားအလုံးမဖြစ်တော့ဘူး။ကမ္မဝုတရားကျွတ်သွား။ကိလေသာနိရောဓေကမ္မနိရောဓောတဲ့။ကိလေသာငြိမ့်သွားရင်ကံလည်းငြိမ့်သွားတယ်လို့သူဆိုတယ်။ငြိမ့်သွားပြီဆိုရင်ဝိပါကဝုတရား အကြောင်းကင်းပြတ်သွားပြီနောက်ဆုံးမှာမောဂုတ်ဆရာတော်ကြီးပြောတယ်နော်လောင်စာသိမ့်ပြီးမိငိမ့်ဆိုတာလို့ဖြစ်သွားတယ်လောင်စာမရှိတော့အဲ့ဒါလို့လောင်စာသိမ့်ပြီးတော့မိငိမ့်သွားတာကိုဆုံးလို့တယ်တပ်ပေဘဝသမုတ်စိန်နာဘဝအလုံးကိုသူဖြတ်တောင်းပလိုက်ပြီတဲ့အိဆာစပတ္ထနာစာပြီလက်ရှိကြုံတွေ့နေရတဲ့အာယုန်တွေကိုလိုချင်မှု မရသေးတာကိုတောင်းတမှုအိဆာနဲ့ပတ္ထနာအိဆာဆိုတာရှိနေတာကိုလိုချင်တာရနေတဲ့ပစ္စုပန်မြင်တွေ့နေရတာကိုလိုချင်တာအိဆာမရသေးတဲ့နောင်ရလက်တန့်ကိုမျှော်လင့်တာကပတ္ထနာအဲ့ဒီလိုချင်မှုဆိုတဲ့တဏတောင်းတမှုဆိုတဲ့ပတ္ထနာဒါတွေကိုလည်းပဲဖြတ်တောက်ပြလိုက်နိုင်ပြီ။သဗ္ဗယောဂဝိတ္တံယုတ်တာဘဝနဲ့ဆက်ဆက်ပေးတတ်တဲ့ ကိလေသာတွေယောဂလေးပါအစထားတဲ့ကိလေသာတရားတွေလည်းသူတဏ္ဍာမှာအားလုံးဟာအဆက်ပြတ်သွားပြီ။တန်တိန်ပါပုနိစေတသောသူရဲ့စိတ်လေးဟာကိလေသာအပူပန်နေအကုန်လုံးငြိမ့်သွားတယ်စိတ်ရဲ့ငြိမ့်ချမ်းမှုသူခုမှရသွားတယ်လို့ရဟန္တာဘိက္ခုနီမအဖြစ်ကိုရောက်ရှိသွားတာသူရဲ့ရင်တွင်စကားမှန်ကန်တဲ့ကျင့်စဉ်နဲ့ရင်တွင်စကားတစ်ခုဒီလိုဆိုခဲ့တာဖြစ်ပါလေ။ နန္ဒုတ္တရာထေရီမရဲ့ရင်တွင်စကားဟာတပ္ပိတပ္ပယောဂဝိတ္တံယုတ်တာတန်တိန်ပါပုနိစေတသောစိတ်ရဲ့ငြိမ်းချမ်းမှုကိရိတာတွေအကုန်လုံးချုပ်ငြိမ်းသွားတဲ့အခါမှာစိတ်ရဲ့ငြိမ်းချမ်းမှုစိတ်နှလုံးရဲ့ငြိမ်းချမ်းမှုသူရရှိပါတယ်လို့ဆိုတာအရတ္တဖို့နိဗ္ဗာန်ကိုသူအခုရရှိလာပါပြီလို့ ပြောတဲ့အဓိပ္ပာယ်ဖြစ်ပါတယ်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့ဘုရားသမီးတို့များရဲ့ရှင်တွင်စကားဒီကနေ့နန္ဒုတ္တရာထေရီမရဲ့ရင်တွင်စကားမှတ်သားပြီးဘုန်းကြီးတို့ရင်ထဲမှာပူလောင်နေခြင်းဟာကိလေသာဆိုတဲ့တရားစိုးတွေရှိနေခြင်းကြောင့်သာပူလောင်နေတာဖြစ်တယ်ထိုကိလေသာတရားစိုးတွေကိုဖယ်ရှားနိုင်မှသာလဲတန်တိန်ပါပုနိစေတသောလို့ဆိုစိတ်ရဲ့ အငြိမ့်တက်ကိုရရှိမရတဲ့အဲ့ဒီကိရိတာတွေကိုဖယ်ရှားမှာဖြစ်တယ်။ကိရိတာတွေဖယ်ရှားလိုက်မှကံတရားတွေလည်းဆက်ပြတ်သွားပြီးနောက်ဆုံးဘဝဆိုတာအငြိမ့်တက်ကိုရမှာဖြစ်တယ်လို့ကိုစီကိုစီသဘောကြပြီးဘုရားသမီးတော်များရဲ့ရှင်တွင်စကားကိုမှတ်သားလိုက်နာကျင့်ကြံအားထုတ်နိုင်ကြပါစေကုန်သတည်း။ မေတ္တာပို့ရအောင်တတ္တဝါများစွာ
Piyangwa Chanda Javazi Tadwa Mnyaswa Piyangwa Chanda Javazi Midai Jam Tunga Pcham Ninyan Javazi Midai Jam Tunga Pcham Ninyan Javazi Tessi Jamma Sichanda Luya Sanda Pivazi Tessi Jamma Sichanda Luya Sanda Pivazi Polanda Tukha Pingasa Mita Bone Indu Tingama Manodara Dita Vitam Bawayan Du Tukhanaga Mita Bone Indu Tingama Subambu Amidada Huyam Yuba Wing Wila Mini Yonin Shayu Bamsoya Jinyao Tavitan Jime Odo Donzom Yaswa Tadwa Dui Manodara dimyamya pshusin iji lindi yezin pjitin sinyalodi hudo ye aini adwinai Dukha bengasa sinthavara imya chita taya buenan chanda dukha di hudo kumodara javanudi Polanda wanda shumyu omong luliye jinyu vajyong pupenya gongni pshinwe Tukhanaka li au li de yoshet tinjam piti dihudo yananudi Bawa yandu kong swametwi chanlai vini javasi gondati